ကိုရိုင်းလက်တုံဟောဆန်စုကြည်ကသူမရဲ့ဖေးဘုတ်လူမှုကွန်ရက်စာမျက်နှာမှာရေးသားလိုက်ပါတယ်။ ပဝင်းရှင်ပြိုင်တဲ့သူတွေအနေနဲ့ကိုယ်တိုင်လက်တုံဟောဆက်နဲ့ချောက်ရမှာဖြစ်ပြီးဒီဇိုင်းနဲ့အယောင်ကိုတော့နှစ်သက်ရာရွေးချယ်နိုင်တယ်လို့ဆိုပါတယ်။ကျမရဲ့ဝန်ကြီးဌာနကထုတ်ပြန်ထားတဲ့အဝတ်နဲ့ပြုတ်လုပ်တဲ့နှာခေါင်းစီးနဲ့ပတ်သက်တဲ့တိတ်ကောင်းစရာတွေကိုကိုကပြီးချုပ်လုပ်ဖို့သုံးဆန်းစုကြည်ကမှာကြားထားပါတယ်။ဒီမှာကိုယ်တိုင်ချုပ်လုပ်တဲ့နှာခေါင်းစီးကိုမေလ
phiền lại em nhớ xong giá sĩ tụ tông u gỗ dưới chế bi số chi miệt toa mà phiền bi dưới chế nhà mà chế mà yên này nhì mình nhì bê lô chắc thà để sô ra rồi go thế bên sinh sa toa mà phiền để lô tiệp vào đấy.